American ဟာ Ukraine ကိုထောက်ပံ့ပေးခဲ့တဲ့တာဝဲပြည့် Rocket တစ်စင်းကိုပထမဆုံးအကြိမ်ပစ်ချနိုင်ခဲ့ကြောင်း Russia က March 28ရက်မှာကြေညာခဲ့ပြီးရင်းလက်နက်တွေဟာ Russia တပ်ဖွဲ့တွေကိုတက်မြက်တိုက်ခိုက်မှုမှာအဓိကကျတဲ့လက်နက်တွေဖြစ်တယ်လို့ Ukraine ကပြောကြားခဲ့ပါတယ်။ Ukraine ဟာ Germany နဲ့ Britain ထံမှ Leopard နဲ့ Challenger တိုက်ပွဲဝင်တင့်ကားတွေကိုလက်ခံရရှိခဲ့ကြောင်းပြောကြားခဲ့ပြီးတဲ့နောက်ရုရှားကာကွယ်ဝင်ကြီးဌာနရဲ့အစီရင်ခံစာထွက်ပေါ်လာတာဖြစ်ပါတယ်။ရုရှားကာကွယ်ဝင်ကြီးဌာနကထုတ်ပြန်တဲ့အစီရင်ခံစာမှာလေကြောင်းကာကွယ်တပ်ဖွဲ့ဟာ GLSTP ပဲ့ထိန် Rocket တစ်စင်းကိုပစ်ချခဲ့ကြောင်းဖော်ပြခဲ့ပြီး Boris နဲ့ Subgrudo ကထုတ်လုပ်တဲ့သိငယ်တဲ့ချင်းရှိပြီးမြေပြင်မြောက်ပြစ်လို့ရတဲ့ Rocket အမျိုးအစားကိုရည်ညွှန်းဖော်ပြခဲ့ပါတယ်။ရှင်းလင်းနဲ့ဟာကီလိုမီတာ150အထိပြတ်ခတ်ရောက်ရှိနိုင်ပြီးရှေ့တန်းစစ်မျက်နှာပြင်ရဲ့နောက်ဘက်မှာရှိတဲ့ Russia တပ်တွေရဲ့တည်နေရာတွေနဲ့လက်နက်တိုးလောင်ရုံတွေကိုချိတ်ချောက်နိုင်စွမ်းရှိမှာဖြစ်ပါတယ်။ American ကာကွယ်ဝန်ကြီးဌာနကလည်းဒေါ်လာ 1.2 ဘီလီယံတန်ဖိုးရှိတဲ့လက်နက်ထောက်ပံ့ရေးရဲ့တစိ့တစ်ပိုင်းအနေနဲ့ Ukraine ကိုအမြောက်တွေထောက်ပံ့ပေးခဲ့တယ်လို့ပြီးခဲ့တဲ့လကကြေညာခဲ့ပါတယ်။ရင်းအမြောက်စနစ်ဟာပုံမကွာဝေးစွာပြတ်ခတ်နိုင်ပြီး၎င်းတို့နိုင်ငံရဲ့ကာကွယ်ရေးမှစစ်စင်ရေးတွေပြုလုပ်ဖို့နဲ့၎င်းတို့ရဲ့အချုပ်အခြာအာဏာပိုင်နယ်မြေတွေကိုပြန်လည်ရယူဖို့အထောက်အကူပြုလိမ့်မယ်လို့ပင်တဂွန်ပြောရေးဆိုခွင့်ရှိသူပက်ဒရိုင်တာကပြောကြားခဲ့ပါတယ်။မကြသေးမီလတွေအတွင်းယူကရိန်းအရှေ့ပိုင်းဘမုံမြို့မှာရုရှားနဲ့ယူကရိန်းတပ်ဖွဲ့တွေတိုက်ပွဲတွေဖြစ်ပွားခဲ့ပြီးယူကရိန်းကတော့ဒိုနက်ဒေသမှာရှိတဲ့ရင်းမြစ်ကိုထိ ंछ ုပ်ထားဆဲဖြစ်ကောင်းရုရှားတပ်ဖွဲ့တွေဟာစစ်ပန်းနေပြီဖြစ်တာကြောင့်တောလဲတိုက်ခိုက်မှုဟာပုံမလွယ်ကူခဲ့တယ်လို့ပြောကြားခဲ့ပါတယ်။ယူကရိန်းရဲ့စစ်ဘက်ကိရိယာအလို့ရှိစင်းမှာပါဝင်တဲ့တင့်ကားတွေကို KF ထံပေးမယ်လို့2023ခုနှစ်အစောပိုင်းမှာအနောက်နိုင်ငံတွေကကြေညာပေးထားပြီးယူကရိန်းတပ်ဖွဲ့တွေရဲ့နှွေဦးထိုးဆက်အမိတင့်ကားတွေရောက်လာတာဖြစ်ပါတယ်။ဂျာမနီကခက်မီဆုံ Leopard တိုက်ပွဲဝင်တင့်ကားတွေကိုယူကရိန်းထံပို့လိုက်တယ်လို့ဂျာမနီဝန်ကြီးချုပ် Olaf Scholz က March 29ရက်မှာပြောကြားပါတယ်။တင်ကား18စင်းပေးပို့လိုက်တယ်လို့ဂျာမနီကာကွယ်ဝန်ကြီးဌာနကနောက်ပိုင်းမှာထုတ်ပြန်ခဲ့ပါတယ်။အဆိုပါတင်ကားတွေကိုနေဆက်မှာယူကရိန်းထံလွှဲပြောင်းပေးမယ်လို့ဂျာမနီကာကွယ်ဝန်ကြီးဌာနကဖော်ပြထားပါတယ်။မာဒါခြေလင်းတိုက်ခိုက်ရေးရင်40ခန်းနဲ့ယူကရိန်းကိုရောက်သွားပြီလို့ထုတ်ပြန်ကြမှာဆက်လက်ဖော်ပြထားပါတယ်။ကျွန်တော်တို့ရဲ့တင်ကားတွေဟာဂရီပေးထားတဲ့အတိုင်းကျွန်တော်တို့ရဲ့ယူကရိန်းမိတ်ဆွေတွေရဲ့လက်ထဲကိုအချိန်မီရောက်သွားပါပြီလို့ရှင်းထုတ်ပြန်ကြမှာဂျာမနီကာကွယ်ရေးဝန်ကြီး Boris Pistorius ကဖော်ပြထားပါတယ်။လီယိုပတ်တင်ကားတွေဟာဗြိတိန်မှ Challenger တင်ကားတွေနဲ့အတူပါဝင်လာတယ်လို့ယူကရိန်းကာကွယ်ဝန်ကြီးဌာနပြောရေးဆိုခွင့်ရအမျိုးသမီးကပြောကြားပါတယ်။